ရှန်ကုန်းကဟိုတယ်မှာကွာရန်တင်းဝင်နေတဲ့ကိုဗစ်ပိုးတွေ့အမေရိကန်နိုင်ငံသားနှစ်ယောက်ကိုစစ်ကူတာပေးဖို့အမေရိကန်တန်ယုံကခေါ်ဆောင်သွားတဲ့အပေါ်စစ်ကောင်စီနိုင်ငံခြားရေးဌာနကပြင်းထန်ကန့်ကွက်လိုက်ပြီးမြန်မာနိုင်ငံရဲ့ကိုဗစ်ရောဂါကာကွယ်ထိန်းချုပ်ရေးစည်းကမ်းချက်တွေကိုတိတိကျကျလိုက်နာဖို့တတိပေးထုတ်ပြန်လိုက်ပါတယ်။ ဒီကရဇန်ဝိုင်းနေရကမြန်မာနိုင်ငံကိုလေကြောင်းကနေဝင်ရောက်ခဲ့တဲ့အမေရိကန်တန်တမန်နိုင်ငံကူးလက်မှတ်ကိုင်ဆောင်သူတယောက်ဟာဆီယဆန်ဟိုတယ်မှာကွာရန်တင်းဝင်နေချိန်ရက်ခွဲကန်စစ်ဆေးချက်အရကိုဗစ်-19ရောဂါပိုးတွေ့ရှိခဲ့သလိုဇန်နဝါရီ3ရက်ကလည်းမြန်မာနိုင်ငံကိုလေကြောင်းမှဝင်ရောက်လာတဲ့အမေရိကန်သံရုံးဝန်ထမ်းတယောက်ဟာလည်းပန်ပစိဖိတ်ဟိုတယ်မှာကွာရန်တင်းဝင်နေစဉ်ရက်
ဆိုရနဲ့ပုဂ္ဂလိကဆေးရုံတွေကိုတရားကုသမှုခံယူဖို့အတိပေးခဲ့ပေမဲ့အမေရိကန်တန်ရုံဝန်ထမ်းတယောက်နဲ့ပေါင်းပါတို့ကဘသူခွင့်ပြုချက်မှမပါရှိဘဲဟိုတယ်ကိုလာရောက်ပြီးကိုတွေ့ရှိသူအမေရိကန်နိုင်ငံသားနှစ်ယောက်ကိုသူတို့ရဲ့အစီအစဉ်နဲ့ကုသမဲဆိုပြီးပြန်လဲခေါ်ဆောင်သွားခဲ့တယ်လို့သိရပါတယ်ဒီလိုလှုပ်ဆောင်တာဟာဥပဒေနဲ့စံချနာဖြစ်ပြီးသက်ဆိုင်ရာနိုင်ငံရှိ ဒီသူတွေရဲ့ကျမအေးကိုဆိုးရွားစွာထိခိုက်စေတဲ့အပြင်မြန်မာနိုင်ငံရဲ့ဒီဆဲဥပဒေလမ်းညွှန်ချက်စံတမန်ဆက်ဆံရေးဆိုင်ရာဗီယက်နာကွန်ဗင်းရှင်းပါကြားထန်ချက်တွေကိုပြောင်းပြောင်းတင်းတင်းချိုးဖောက်လိုက်တာဖြစ်လို့ကျင်းထန်စွာကန့်ကွက်တယ်လို့စစ်ကောင်စီနိုင်ငံကြားရေးဌာနကဇန်နဝါရီ10ရက်နေ့စွဲနဲ့ထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့ထုတ်ပြန်ချက်နဲ့ပတ်သက်လို့အမေရိကန်သံရုံးဘ